BGA Barbecue Oil. Okay, alam apa yang lama dia? Tini cipta video lima ro. Audio Connected Wise ne UFO and Rear Engine ne wo belo integration lo mle so raw di video le ma shin pya be ma be phit par de patama thon ni ne and rear engine ko phwin lai me tu si ma chano project sat de me project name be pi lo chano create lo me no okay and rear engine tat la bi no ပလေးကြည့်မယ်နော်ကျွန်တော်တို့โอเคဘာသာမမပါသေးဘူးနော်ကျွန်တော်ပလေးကြည့်ရအခါမှာပလေးလို့ရနေပြီနော်โอเคကျွန်တော်တို့စိတ်လိုက်မယ်အဲ့တော့ဒီ project ကိုနော်စိတ်ပြီးတော့ကျွန်တော် Unreal Engine ပိတ်လိုက်မယ်နော်ပိတ်ပြီးတော့ကျွန်တော် integration လုပ်ဖို့အတွက် Wise Launcher ကိုကျွန်တော်တို့ဖွင့်မယ်နော်wise launcher မှာကျွန်တော် integration လုပ်ဖို့အတွက်ကိုကျွန်တော် unity အတွက်လည်းရှိတယ် unreal engine အတွက်လည်းရှိတယ်အဲ့မှာ unreal engine ကိုကျွန်တော်ဖွင့်လိုက်မယ်အဲ့မှာ integration ဆိုတာတွေ့လိမ့်မယ်နော်ကျွန်တော်လုပ်ထားတဲ့ project ရဲ့ integration wise နဲ့ဒါပေမဲ့ wise ကမပွင့်သေးဘူးကျွန်တော် integration လုပ်မယ် okay အဲ့မှာကျွန်တော်တို့ပေးတဲ့ target တွေအကုန်ရှိတယ် integration လုပ်မယ်နော် integrate လုပ်မယ်โอเค successfully ဖြစ်သွားပြီเนาะ successful ဖြစ်သွားပြီကျွန်တော်တို့အမှ wise launcher ကိုကျွန်တော်တို့အရင်ဆုံးဖွင့်မယ်เนาะ wise ကိုအရင်ဆုံးဖွင့်မယ် wise တက်လာပြီ wise project ဖွင့်လာပြီဆိုရင် input audio လောက်လိုက်မယ်เนาะ the forward unit ကနေပြီးတော့အမှကျွန်တော် ambient sound အနေနဲ့ကျွန်တော်ပက်ကလေးတွေ already တန်းကျွန်တော်ထည့်ပေးတယ်နော် forest forest အတန်း okay ကျွန်တော်နားထောင်ကြည့်မယ်နော် okay okay အကောင်ကျွန်တော် event နဲ့သွားပြီးတော့ event တစ်ခုအသစ်ခေါ်ပြီးတော့ကျွန်တော်တို့ name ပေးလိုက်တယ် name ပေးပြီးတော့အဲ့ event name ကိုကျွန်တော်ခုနလုပ်ထားတဲ့အတန်း file ကိုကျွန်တော်ဆွဲထည့်ပေးမယ်နော်ဒါပါဆွတ်တယ်မယ်နော် event တွေ okay play လို့ရပါပြီအဲ့ဒါဆိုရင်ကျွန်တော်နားထောင်ကြည့်မယ်နော် okay play နေပြီဒီတန် okay ကျွန်တော် sound band ကိုတွားမယ်အဲ့တော့ဒီ sound band မှာကျွန်တော် new sound band တစ်ခုခေါ်ပေးလိုက်မယ်နော်အဲ့ new sound band ကိုကျွန်တော် main sound band ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်မယ်အဲ့နာမည်ကိုလည်းမှတ်ထားပြီနော်ကိုပေးတဲ့နာမည်ကို okay main sound band ဆိုပြီးကျွန်တော်ပေးလိုက်ပြီပြီးတော့အဲ့ main sound band တွေကိုခုနကျွန်တော်လုပ်ထားတဲ့ event တွေကambient ဒါကိုသွားဆွဲထည့်လိုက်မယ်နော်ဆွဲထည့်ပြီးလို့ရှိရင်ကျွန်တော် generate လုပ်ပေးမယ်နော်ဆွဲထည့်ပြီးရင် generate လုပ်မယ်ပြီးရင် save မယ် okay generate လုပ်လိုက်မယ် okay ကျွန်တော် save လိုက်မယ်နော် save ပြီးလို့ရှိရင်ကျွန်တော် unreal စီပြန်သွားမယ်ခုန wise launcher ထဲမှာရှိတဲ့ unreal ကိုပြန်ဖွင့်မယ်ကျွန်တော်တို့โอเคကျွန်တော် unreal engine ပြန်လာပြီเนาะပြန်လာပြီရှိလို့ရှိရင်အဲ့မှာသူ window မှာရှိတဲ့ wise speaker ကိုကျွန်တော်တပ်ဖွင့်မယ်အဲ့ဒီ wise speaker မှာကျွန်တော်တို့ခုနထည့်ထားတဲ့ ambient အတန်းပါလာပြီเนาะကျွန်တော်တို့ဒီ wise speaker နဲ့ဘယ်လိုတွဲမလဲဆိုတော့ audio connected မှာရှိတဲ့ကျွန်တော်တို့ wise main sound band audio sound band ရှိတယ်အဲ့ကောင်ကျွန်တော်ဆွဲထည့်လိုက်မယ်เนาะအဲ့ sound band ကိုကျွန်တော်နာမည်ပေးလိုက်မယ် main sound band ဆိုပြီးတော့เนาะခုနပေးထားတဲ့ wise တဲ့မှာပေးထားတဲ့နာမည်ကိုပဲကျွန်တော်ပြန်ပေးမယ်เนาะခုနကျွန်တော် wise တဲ့မှာအဲ့နာမည်ကိုလည်းကျွန်တော်တို့မသိရလို့ရှိရင်တော့ကျွန်တော်ကူးပြီးတော့ copy ကူးပြီးတော့ဟိုဘက်မှာတွားပြီးတော့ paste လုပ်ပြီးတော့လည်းပေးလို့ရရအောင်เนาะတော်ဒီနာမည်အသေးချာပေးမှရမှာမပေးလို့ရှိရင်ဟိုဘက်နဲ့ join မိမှာမဟုတ်ဘူးเนาะโอเคကျွန်တော်အဲ wise speaker မှာအမ ambient အတန်းကိုကျွန်တော်ဆွဲထည့်လို့ရရအောင်နော်
ဆက်ထည့်ပြီးတော့ကျွန်တော်ဒီကောင်ရွေးပေးလိုက်မယ် main sound man အနေနဲ့ပြီးတော့ကျွန်တော်တို့ wide speaker ကိုဖွင့်ပြီးတော့ generate လုပ်ပေးမယ်โอเคဒါဆိုရင်တော့ကျွန်တော်တို့ Unreal Engine နဲ့ Voice တို့ပေါင်းစည်းပြီးတော့အသုံးပြုလို့ရပါပြီ โอเคအဲ့မှာကျွန်တော်တို့ AK Ambient Sound တခုကိုကျွန်တော်တို့ခေါ်ပေးလိုက်မယ်အဲ့မှာကျွန်တော် Ambient ခုနရေးရတဲ့ Bad Damn Event ငှက်တံကိုကျွန်တော်ရေးပေးလိုက်မယ်နော် Ambient Sound ပြီးတော့ကျွန်တော်ဗမာဘယ်နေရာမှာကြားကျင်လာလဲဆိုတော့ကျွန်တော်ရေးပေးမယ်เนาะအတန်ကျွန်တော် location ကိုရေးမယ်အဲ့မှာကျွန်တော်ရေးပေးလိုက်မယ်ပြီးရင်ကျွန်တော် save လိုက်မယ်เนาะ save ပြီးလို့ရှင် generate လုပ်မယ်ကျွန်တော်ပြန်ကျွန်တော် play ကြည့်မယ်နော်ကျွန်တော်လောက်ထားတဲ့အတန်ထွက်ရလား okay တော့ကြည့်မယ် okay ထွက်လာပြီနော်အတန်ကျွန်တော်တို့ Bama Game Audio Channel ကိုလည်း subscribe like and share လေးလုပ်ထားပေးကြပါအောင်ဗျနောက်ထပ်နောက်ထပ်ဒီမှာလည်း Game Audio အတွက်ဘလို့စိတ်ဝင်စားစရာကောင်းတဲ့ video တွေကိုတင်ဆက်ပေးမလဲဆိုတာကိုစောင့်ကြည့်ကြပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ဗျ BGA Bama Game Audio